ဟုတ်ကဲ့ပါဒီပြပွဲကိုဒီဇင်ဘာလ10ရက်ကနေ12ရက်နေ့အထိ9ရက်ကြာပြုလုပ်နေတာပါဟုတ်ကဲ့ကျွန်တော်တို့တကယ်ချင်းနေဒီ43လမှာဟိုပြီးခဲ့တဲ့နှစ်ကလည်းပြဘူးပါတယ်ဟုတ်ကဲ့ဒီနေရာလေးရွေးချယ်ရင်ဒီဟာဟိုပြတ်ခန့်တာဝန်ကလည်းဟိုကျွန်တော်ဝန်ဆောင်မှုအပြည့်နေပါတော့အခန့်ကျူးမှုကအဆုံးနောက်ဆုံးကျွန်တော်တို့ဒီကက်တလော့ရိုက်တာအဆလူလီသေးမရှိအဖက်ဖက်ကကူညီပါလေနေရာလေးကလည်းကျွန်တော်တို့အတွက်အဆင်ပြေတော့ဒီနေရာကိုရွေးချယ်လိုက်တာပါအဲပကြီးကဒီ129ကကျွန်တော်တို့ဒါဒုတိယအကြိမ်မြောက်ပေါ့ဆရာဒုတိယကျွန်တော်နှစ်တိုင်းလဲကျွန်တော်ဆက်လုပ်သွားဖို့ရှိပါတယ်ဒီ129ကလေဟုတ်ကျွန်တော်တို့ဒီမှာပြရောက်ပြီးတော့ပြတတ်ထားတဲ့ပကြီးကားတွေကိုဟောဒီအများပြည်သူပေါ့နော်ဟောလာရောက်ကြည့်ရှုအားပေးကြပါလို့ဘာဖြစ်လို့လဲဆိုတော့ဒီထဲမှာဒီယတ္တမျိုးတုံဆွဲပြထားတဲ့အတွက်ကြောင့်ဟိုကြည်တင်ကြည်ထိုက်ပါတယ်လို့ကျွန်တော်ကပြောချင်ပါတယ်ခင်ဗျာမြမဖျားစီတီရှုကင်းနေအင်းလေးကန်ရှုကင်းနေအပါဝင်ပကြီးကားပေါင်း96ကားကိုစုပေါင်းပြသထားကြပါတယ်ဟိုဟာတမီးကငယ်တဲ့ပကြီးတဲ့စိတ်ဝင်စားတယ်လေပြောပကြီးပညာဆိုတာအရန်နဲ့တော်ရုံမျိုးအခုပကြီးတစ်ခုကြည်လိုက်မှဆိုလို့ရှိရင်သူ့ရဲ့ပကြီးကဘလို့တိတ်မယ်ဆိုတာတုံနဲ့သိနိုင်တာမဟုတ်အဲ့လိုမျိုးပကြီးပညာအရန်နဲ့အရန်နဲ့သဘောကျပါတယ်ရှင်ဟုတ်အော်ပစီလက်ရည်တွေ့ရတော့ဟိုပါပေါ့ပြီးတော့စိတ်ခံစားချက်ညံ့နေတာပေါ့နောက်ပြီးတော့ပစီဆိုတာကလူတယောက်ရဲ့စိတ်ရဲ့ခံစားချက်ကိုပေါ်လွင်စေတာပေါ့ထိတ်ထဲမှာပေါ်လာတာကိုအယုတ်ကျုပ်ပုံငါးချက်အနေနဲ့ရည်ဆွဲတဲ့ပညာတစ်ခုဆိုတော့လေးစားဖို့ကောင်းပါတယ်ကိုကအဲ့လောက်မဆွဲတဲ့အဲ့လောက်မခံစားတဲ့ပုံမဲ့ဆရာရဲ့လက်ရည်ကိုမြင်ရတော့ဝမ်းသာပါတယ်ခေါင်းလည်းခွင့်ယူပါတယ်ကျွန်တော်နိုင်ငံမှာဒီလိုဆရာတွေရှိတာပေါ့ဟုတ်ကဲ့ကွာပထမတစ်ပွဲတော့မောင်လေးတယောက်ကဖိတ်ခေါ်လို့ပေါ့နော်ဒီပွဲကိုလာပစ်တာပါအခုကျတော့ဟိုပထမချိန်တော့ဖိတ်ခေါ်လာတော့ညီမနေနေဝါသနာတော့မပါဘူးဒါပေမဲ့ပထမချိန်တော့ရောက်လာတယ်ရောက်လာတော့ဒီဟာလေးတွေကြည့်ပြီးတော့အရန်ဟိုဟိုပျော်ရွှင်ရတယ်ပေါ့နော်စိတ်ထဲမှာဟိုရတ္တလေးတစ်ခုခံစားရတယ်ပေါ့အဲ့ဒါကြောင့်မို့ရောက်လာတာပါရှင့်ဟုတ်ဒါဒုတိယချိန်ဖိတ်ခေါ်တော့လဲရောက်လာခဲ့တာပါပထမချိန်တော့သဘောအရန်ကြားလို့ဟုတ်ကျွန်တော်ကားလေးတစ်ကားကိုကြိုက်တယ်ဗျအဲ့ဒီ96ကားလုံးထဲမှာတကယ်ကျွန်တော်ဝယ်ပြေးရင်လည်းဝယ်ပြင်းမယ်ပေါ့အဲ့ကအဖွားဆိုရကားပါအဲ့ကားကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်2000တော့အဆုံးရအဖွားကိုတော်တော်သေးရပါကြာတော်တော်လဲတူပဲရွာမှာရွာအဖွားပါဟုတ်ဖြစ်စီတယ်ဒီလိုအဲ့ဒီလိုဂယ်လာရီမျိုးတွေအများကြီးဖြစ်စီတယ်ဟုတ်ကျွန်တော်တို့အဲ့ဘာလဲဟိုနိုင်ငံသားတွေကိုအားပြမြန်မာဘက်ကတော့ဒီလိုပုံမျိုးငွေကြီးရအောင်သူခံလာတော့လဲလို့ဒီလိုပုံမျိုးဝယ်တဲ့ဟိုတော့ခဲရောအဲ့လိုမြင်ရပါဘူးပကြီးကားတကားကိုရောင်းစေးကြက်5000ကနေ5000အထိဈေးရှိပါတယ်ခင်ဗျာကျွန်တော်မောင်တူပါ